စပြောမဲ့ခေါင်းစဉ်လေးကတော့ child psychology အကြောင်းပဲဖြစ်ပါတယ်child psychology လို့ပြောတဲ့နေရာမှာ psychology ဆိုတာပါသွားပြီလေဆိုတော့ psychology ဆိုတာလေးကိုတော့သိဖို့လိုတာပေါ့เนาะ psychology ဆိုတာပါလေ psychology ဆိုတာစိတ်နဲ့ပေါ့เนาะစိတ်နဲ့အပြစ်အမှုကိုသိပ္ပံနည်းကြလိလာတာပဲ psychology is a scientific studies of mind and behavior ပေါ့เนาะစိတ်နဲ့အပြစ်အမှုရဲ့အကြောင်းကိုသိပ္ပံနည်းကြလိလာတာဆိုတော့သိပ္ပံနည်းကြလိလာတယ်ဆိုတဲ့နေရာမှာဟိုဒီ psychology ကဒီတိုင်းရမ်းပြီးတော့เนาะတွေ့တွေ့တာမြင်တာမှန်တမ်းပြီးပြောတာမျိုးမဟုတ်ဘူး scientific study ဆိုတဲ့အတွက်ကြောင့်သိပ္ပံနည်းကြသိပ္ပံနည်းတွေကိုသုံးစွဲပြီးတော့လက်စုပ်လက်ကမ်းပြနိုင်တဲ့เนาะ empirical data တွေပေါ့နော်လက်စုပ်လက်ကမ်းပြနိုင်တဲ့စည်ရင်းစရာတွေ data တွေနဲ့ကျွန်မတို့ကတင်ပြတာဖြစ်ပါတယ်ဒါကြောင့်မလို့ psychologist တွေကဘာကိုလေ့လာကြလဲဆိုတော့လူတွေရဲ့ mental processes လို့ခေါ်တဲ့စိတ်ဖြစ်စဉ်တွေ brain functions တွေအုံနောက်ကလှုပ်ဆောင်ချက်တွေနဲ့အပြုအမူတွေကိုနားလည်ဖို့ကြိုးပမ်းကြတယ်လေ့လာကြတယ်စိတ်ပညာရှင်တွေကနော်ဆိုတော့ဒါဆိုရင် child psychology ကြတော့ဗာလေ child psychology ကလည်းကလေးရဲ့ဖွံ့ဖြိုးမှုပေါ့နော် childhood development မှာကလေးဘဝမှာဖွံ့ဖြိုးလာတာဗာလေဖွံ့ဖြိုးလဲ subconscious conscious တွေကိုလေ့လာတာနော် child psychology ကကြတော့ကလေးဘဝမှာဖွံ့ဖြိုးတဲ့ subconsciousမသိစိတ်နဲ့ conscious သိစိတ်တွေကိုလေ့လာတာပဲ child psychology is the studies of subconscious and conscious childhood development ကလေးဘဝမှာဖွံ့ဖြိုးလာတာတွေကို child psychology ကလေ့လာတယ်အဲ့တော့ child psychologist တွေကကြတော့ဘာကိုလေ့လာလဲဆိုတဲ့အခါကျတော့ child psychologist တွေကတော့ဒီလိုမျိုးဖွံ့ဖြိုးလာဖို့အတွက်ကလေးတွေဟာသူတို့ရဲ့မိဘတွေနဲ့เนาะသူတို့ကိုယ်တိုင်ဒါမှမဟုတ်ရင်သူတို့ရဲ့ပတ်ဝန်းကျင်ဒါတွေကိုလေ့လာတယ်ဘယ်အတွက်လေ့လာတာလဲ mental development စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုဘယ်လိုဖွံ့ဖြိုးလာသလဲဆိုတာကိုသိကျင်တဲ့အတွက်ကြောင့်သူတို့ရဲ့မိဘတွေနဲ့သူတို့ဘယ်လို interact လုပ်လဲအပြန်အလှန်ဘယ်လိုဆက်နွယ်မှုတွေလုပ်တယ်လဲသူတို့ကိုယ်တိုင်ရောဘယ်လိုဆက်နွယ်မှုတွေလုပ်လဲပြီးတော့သူတို့ရဲ့ပတ်ဝန်းကျင်နဲ့ဘယ်လိုဆက်နွယ်မှုလုပ်ပြီးတော့သူတို့ရဲ့စိတ်ပိုင်းဆိုင်ရာတွေဖွံ့ဖြိုးလာသလဲဆိုတာကိုလေ့လာတယ်ဒါ child psychologist စိတ်ဝင်စားပြီးလေ့လာတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ဆိုတော့ဒါဆိုရင်ဒီမှာဘာပြန်ပါသွားပြန်ပြီလဲဆိုတော့ development ဆိုတာပြန်ပါသွားပြန်ပြီเนาะဆိုတော့ development ဆိုတာရော developmental psychology ဆိုတာလည်းရှိသေးတယ်အဲ့ဒီဟာနဲ့เนาะ psychology နဲ့ developmental psychology နှစ်ခုစလုံးကိုသိဖို့လို့တော့ developmental psychology ဆိုတာကတော့လူတယောက်เนาะမွေးစားကနေပြီးတော့ဘဝတလျှောက်လုံးเนาะသူတို့ရဲ့ဖွံ့ဖြိုးမှုတွေကိုလေ့လာသွားတာ developmental psychology ပဲ developmental psychologist တွေကတော့ဒီလူတယောက်ကဘယ်လိုကြီးပြင်းလာသလဲဘယ်လိုဖွံ့ဖြိုးလာသလဲเนาะသူရဲ့ဒီအဆင့်ဆင့်ပေါ့เนาะဒီ life stages တွေပေါ့ဘဝရဲ့အဆင့်နေမှာဘယ်လို adapt လုပ်သွားလဲဘယ်လိုကြည့်ယူပြီးတော့မတူညီတဲ့เนาะသူတို့ရဲ့ဘဝအစ်စ်နေမှာဘယ်လိုမတူညီတဲ့ဟာလို့ဘယ်လိုညှိယူပြီးတော့နေထိုင်သွားသလဲဆိုတာလို့အမတန်စိတ်ဝင်စားပြီးလေ့လာကြတယ်။အဲ့ဒီအခါကျတော့သူက life stages တွေပေါ့နော်ဘဝရဲ့ကလေးဘဝရှိမယ်နော်လူလက်ဘဝရှိမယ်လူကြီးဘဝရှိမယ်ဒီလိုမျိုးပေါ့အသက်အရွယ်အမျိုးမျိုးမှာ life stages တွေမှာဘယ်လို grow ဖြစ်လာလဲဘယ်လို develop ဖြစ်လာလဲဘယ်လို adapt လုပ်သွားသလဲအဲ့ဒါတွေကိုသူတို့လေ့လာကြတယ်တဲ့နော်so developmental psychologist ကတကယ်ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်ဘဝတစ်လျှောက်လုံးမှာ physical ရုပ်ပိုင်းဆိုင်ရာတွေဘယ်လိုဖွံ့ဖြိုးသွားသလဲကလေးဘဝမှာလူကြီးဘဝမှာပေါ့နော်ပြီးတော့ physical ဖွံ့ဖြိုးတာတွေ cognitive လို့ခေါ်တဲ့သိမှုတွေဖွံ့ဖြိုးတာတွေ social လို့ခေါ်တဲ့ဆက်ဆံရေးဖွံ့ဖြိုးတာတွေ intellectual လို့ခေါ်တဲ့เนาะအသိဉာဏ်ပိုင်းဆိုင်ရာတွေဖွံ့ဖြိုးတာတွေ perceptual လို့ခေါ်တဲ့အာယုံသိမှုပိုင်းဆိုင်ရာတွေဖွံ့ဖြိုးတာတွေ personality လို့ခေါ်တဲ့ကိုယ်ရည်ကိုယ်သွေးဖွံ့ဖြိုးတာလေ and then emotional growth လို့ခေါ်တဲ့ဒီစိတ်လှုပ်ရှားမှုပိုင်းဆိုင်ရာဖွံ့ဖြိုးတာတွေကိုဘဝတစ်လျှောက်လုံးမှာဒါတွေကိုနဲ့ပတ်သက်ပြီးတော့လေ့လာပါတယ်ဆိုတော့ဒါဆိုရင်စောစောကပြောခဲ့တဲ့ child psychology လို့ပြောတဲ့အခါမှာဒါ developmental psychologist တွေကဒီအပိုင်းတွေကိုလေ့လာသလို developmental psychologist တွေက human ဒီ life span တစ်ခုလုံးကိုလေ့လာသလို child psychologist တွေကတော့ကလေးဘဝမှာပဲသူက
เนาะอธิกาทาบี้เลยล่ะเออตัวบัวตะชอกลงโหดี development สิโซซ้อบอกแก่เนี่ย physical cognitive to intellectual ไอ้ห่านี่โหเลลาตัวได้คําบะลูอปายนี่คว่บี้เลลาเลยสออะญาโตอะဖြင့်တော့ infant ป่อมวยกินซะคลีดิเนี่ยဖွံ့ဖြိုးမှုကဘယ်လိုရှိလဲကလေးတွေရဲ့ဖွံ့ဖြိုးမှုကဘယ်လိုရှိလဲเนาะမူโจကလေးတွေ preschoolers ရဲ့ဖွံ့ဖြိုးမှုကဘယ်လိုရှိလဲအလက်เนาะကလေးဘဝမှာရောဘယ်လိုဖွံ့ဖြိုးမှုတွေရှိတယ်လဲเนาะ adolescence ဆိုခေါ်တဲ့ဒီပြိုပေါ်ဝင်အရွယ်တွေမှာရောဘယ်လိုဖွံ့ဖြိုးမှုတွေရှိတယ်လဲ and then adult ပေါ့เนาะလူကြီးဘဝရောက်တဲ့အခါမှာရောဘယ်လိုဖွံ့ဖြိုးမှုတွေရှိတယ်လဲဆိုပြီးတချို့တွေကတော့ဒီလိုမျိုးအပိုင်းတွေเนาะအမျိုးမျိုးခွဲပြီးတော့ဘဝမှာအစိတ်အပိုင်းတွေအမျိုးမျိုးခွဲပြီးတော့လေ့လာကြပါတယ်child development လို့ပြောတဲ့နေရာမှာเนาะတကယ်မှာတော့ stages 3ခုတူတူကခွဲပြီးတော့ပြောတာပေါ့เนาะပထမတစ်ခုကတော့ early childhood ပေါ့ early childhood ကတော့မွေးကင်းစကနေ9နှစ်အရွယ်အထိလို့သူတို့သတ်မှတ်ထားတာပေါ့เนาะနောက်တစ်ခုကတော့ middle childhood ပေါ့ middle childhood ကတော့6နှစ်ကနေ12နှစ်လောက်သူတို့ခွဲခြားပြီးလေ့လာတယ်နောက်တစ်ခုကတော့ adolescence ပေါ့ adolescence ဆိုတာပြိုပေါ်ဝင်အရွယ်တနည်းအားဖြင့်ပြောမယ် teenage ပေါ့နော်ဆယ်ကျော်သက်တွေပေါ့23နှစ်ကနေ18နှစ်လောက်ပြီဒါကိုတော့ child development မှာအဆင့်3ဆင့်ခွဲပြီးတော့အဓိကထားပြီးတော့လေ့လာကြတာတွေ့ရပါတယ် child development လို့ပြောတဲ့နေရာမှာ physical development ရှိမယ် mental development ရှိမယ် so physical development ဆိုတာကတော့ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးခြင်းရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတယ်ဆိုတာမျက်စိနဲ့မြင်လို့ရတဲ့ဟာတွေပဲနော်ရေပုံရမှတ်ချမှတ်မယ်ဆိုရင်မျက်စိနဲ့မြင်လို့ရတယ်ဖွံ့ဖြိုးခြင်းနေဥပမာဆိုပါတော့ growth ပေါ့ physical မှာ growth ကြီးထွားလာတယ်နော်ကလေးတို့ရောက်ကြီးထွားလာတယ်ဆိုတော့မွေးကစားနေတဖြည်းဖြည်းနဲ့ကြီးထွားလာတယ်ဒါမြင်လို့ရတယ်နော်ဟိုကလေးကမွေးကင်းစားမှာအရွယ်စားဘလောက်နောက်တစ်လကြာတဲ့အခါမှာသူရဲ့ပြောင်းလဲမှုနော် physical မှာရုပ်ပိုင်းမှာနောက်နှစ်လသုံးလမှာပြောင်းလဲသွားတာ growth ကြီးထွားမှုနောက်တစ်ခုမြင်လို့ရတာရှိတယ်အဲ့ဒါပါလဲဆိုတော့မော်တိုလှုပ်ရှားမှုနောက်ကလေးကမော်တိုလှုပ်ရှားမှုပထမအဦးဆုံးပက်လက်ကလေးပဲနေမယ်နောက်ခေါင်းလေးခိုင်လာမယ်နော်မော်တိုကလေးထိုင်မယ်မတ်တက်ကလေးရက်မယ်စသဖြင့်လှုပ်ရှားမှုဆိုတော့လှုပ်ရှားမှုမှာလဲသူကနှစ်ပိုင်းခွဲခြားထားသေးတယ် cross motor နော်ကြွက်သားအကြီးတွေနော်သူကိုယ်သူဟိုကြွက်သားကြီးတွေကိုထိန်းနိုင်တယ်မတ်တက်ရက်နိုင်တယ်တွေ့တက်နိုင်တဲ့လက်မောင်းကြီးကိုကင်နိုင်တဲ့စသည်ဖြင့်ပေါ့နော်နောက်တစ်ခုက fine model အသေးစိတ်ပေါ့နော်လက်ကလေးတွေအသေးစိတ်ကြွက်သားအသေးလေးတွေကိုထိန်းချုပ်တာညဟိုတီးကြပေါ့နော်တီးတီးတွေ့တွေ့ပစ္စည်းလေးတွေကိုလည်းကင်နိုင်တဲ့တီးကြကင်နိုင်တဲ့တီးကြဟိုစောင့်ရွက်နိုင်တဲ့ဟာလေးတွေအဲ့ဒါကြတော့ fine model ပေါ့ကြွက်သားအသေးလေးတွေကိုသူတို့ထိန်းချုပ်လာနိုင်တယ်ဆိုပြီး physical development မှာလည်းနှစ်ပိုင်းပါတယ်နောက်တစ်ခုကတော့ mental ပေါ့နော်mental development ဆိုစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးခြင်းစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးခြင်းမှာစိတ်လှုပ်ရှားမှုဘိုင်းဆိုင်ရာတွေဘယ်လိုဖွံ့ဖြိုးလာလဲဆက်ဆံရေးဘိုင်းဆိုင်ရာတွေဘယ်လိုဖွံ့ဖြိုးလာသလဲ cognitive လို့ခေါ်တဲ့เนาะဒီသိမှုဘိုင်းဆိုင်ရာစဉ်းစားတာတွေ language ပေါ့เนาะဘာသာစကားတွေဘယ်လိုဖွံ့ဖြိုးလာသလဲ and then moral ဆိုတာတော့စာရိတ္တဘိုင်းဆိုင်ရာတွေဖွံ့ဖြိုးလာတယ်ဘယ်လိုဖွံ့ဖြိုးလာသလဲဆိုတဲ့အပိုင်းတွေကိုဒါကိုအဓိကထားပြီးတော့ဒီမှာလေ့လာပြမှာဖြစ်လေ့လာမှာဖြစ်ပါတယ် child development လို့ပြောတဲ့နေရာမှာ nature နဲ့ nurture နှစ်ခုအပြန်အလှန်တုံ့ငယ်ဆက်နွယ်မှုပြုတ်ပြီးတော့မှ child development ဆိုတာဖြစ်ပေါ်လာတယ် nature ဆိုတာတော့တနည်းအားဖြင့် heredity ပေါ့မျိုးရိုးဗီဇပေါ့ nurture ဆိုတာတော့ပြုစုပျိုးထောင်မှုပြုပြင်ပြောင်းလဲမှုတွေပေါ့နော် environment လို့လည်းပြောတယ်ဆိုတော့ heredity and environment နှစ်ခုအပြန်အလှန် interaction လုပ်ပြီးတော့မှ child development ဆိုတာဖြစ်ပေါ်လာတယ်ဒါကြောင့်မလို့ဘယ် child development လည်းဖြစ်ဖြစ်စောစောကပြောခဲ့တယ် physical development လည်းဖြစ်ဖြစ်mental development တွေပဲဖြစ်ဖြစ်အဲ့ဒါတွေအားလုံးဟာ nature နဲ့ nurture အပြန်အလှန်တုံ့နယ်ဆက်နွယ်မှုပြုပြီးတော့မှ child development ဆိုတာဖြစ်ပေါ်လာတယ်ဆိုတော့ development မှာเนาะဒီတချို့က development မှာပတ်ဝန်းကျင်ကိုမျိုးရိုးဗီဇပေါ့เนาะမျိုးရိုးဗီဇကိုဟိုအသားပေးတဲ့လူတွေကကြတော့မျိုးရိုးဗီဇရဲ့အရေးပါပုံတွေကိုသူကပြောတယ် environment ကိုenvironment ပတ်ဝန်းကျင်ကိုအလေးထားတဲ့လူတွေကတော့ပတ်ဝန်းကျင်ရဲ့အရေးပါမှုတွေကိုပြောတယ်ဆိုတော့ development ဆိုတာတကယ်မှာတော့လူတယောက်ရဲ့ heredity နဲ့ environment nature နဲ့ nurture ရဲ့ products ထုတ်ကုန်တစ်ခုပဲတစ်ခုစလုံးရဲ့ထုတ်ကုန်ပဲဆိုတော့ modern psychologist ခေတ်သစ်စိတ်ဒီခေတ်သစ်စိတ်ပညာရှင်တွေကတော့ဗာပြောလဲဆိုရင် heredity နဲ့ environment အပြန်အလှန်တုံ့နယ်ပြီးတော့မှလူတယောက်ရဲ့ဒီdevelopment ဆိုတာဖြစ်ပေါ်တယ်ဆိုပြီးတော့ nature nurture ကိုအရန်အသားပေးကြတယ်ပေါ့ nature ရော nurture ရောရဲ့အရေးပါပုံဒါကြော
ဒါကြောင့်မလို့ interaction theory အပြင်အလှန်တုံ့နေတဲ့ theory ပညာရှင်တွေကဘာပြောလဲဆိုတော့ heredity ကဘာပြောဘာပေးလဲဆိုရင်ကလေးတယောက်ကိုလူတယောက်ကိုပေါ့နော်ကလေးတယောက်ကို potentiality တွေပေးတယ်စွမ်းရည်တွေပေးလိုက်တယ်သူ့မှာငကိုစွမ်းရည်တွေပေးလိုက်တယ် the heredity ကမျိုးရိုးပြီးစားစွမ်းရည်တွေကိုပေးတယ် environment ကြတော့အဲ့ဒီစွမ်းရည်တွေကိုနော်ဖွံ့ဖြိုးလာအောင်ကူညီထောက်ပံ့ပေးတယ်ဆိုပြီးတော့ interaction theory ကပြောတယ်ဒါကြောင့်မလို့Heredity gives potentiality to a child and environmental helps him to develop his potentiality. So potentiality လဲလိုတယ်ဒီ potentiality စေ develop ဖြစ်ဖို့အတွက်ကူညီဖို့လဲလိုတယ်ကူညီဖို့ကဘယ်သူကကူညီလဲ environment ကကူညီတယ် potentiality စေကိုဘယ်သူကပေးလဲ heredity မျိုးရိုးပြီးစားပေးတယ်ဒါကြောင့်မလို့အခုလက်ရှိပေါ့နော်ဒီမကြသေးမီကလေးလာမှုတွေအရာဘာညွန်ပြလဲဆိုလို့ရှိရင်လူတယောက်နော်လူတယောက်ကိုပုံသွင်းသွားတာပုံဖော်သွားတာတွေဟာ genetic ability လို့ခေါ်တဲ့မျိုးရိုးဗီဇဆိုင်ရာအရည်အသွေးတွေလည်းပါတယ်လို့အဲ့ဒီလူရဲ့ physical ရုပ်ပိုင်းဆိုင်ရာဒါမှမဟုတ်အဲ့ဒီလူရဲ့ socio cultural environment လူမှုဆက်ဆံရေးယဉ်ကျေးမှုဆိုင်ရာပတ်ဝန်းကျင်ကြီးနောက်တစ်ခုကသူ့ရဲ့ self structure သူကိုယ်တိုင်ရဲ့နော်အဲ့ဒါတွေအကုန်လုံးကဒီလူတယောက်ကို shape လုပ်သွားတယ်ဒါကြောင့်အဲ့ဒီဟာတွေအားလုံးဒီအရေးပါတယ်လို့ပြောတယ်နော်အရေးပါပြီးတော့အဲ့ဒါလည်းကြောင့်ဒီလူတယောက်ဟာဖွံ့ဖြိုးလာတယ်ပြောတယ်အဲ့တော့ nature ဆိုတာဘာလဲဒါဆိုရင် nature ဆိုတာ heredity မျိုးရိုးဗီဇမျိုးရိုးဗီဇဆိုတာဘာလဲ genetic predisposition genetic မျိုးရိုးဗီဇဆိုင်ရာဒီ predisposition ကြိုတင်ပြီးတော့သတ်မှတ်ထားတာလေမျိုးရိုးဗီဇကြိုတင်ပြီးသတ်မှတ်လိုက်တာလေနော်နောက်တစ်ခုက biological makeup of an individual biological ဇီဝဗီဇဆိုင်ရာပေးလိုက်တာလေဆိုတော့ငကိုမျိုးရိုးဗီဇဒီမျိုးရိုးဗီဇဆိုင်ရာကြိုတင်ပြဋ္ဌာန်းချက်တွေဒါမှမဟုတ်လည်းဗီဇဆိုင်ရာပေးထားတဲ့เนาะဗီဇဆိုင်ရာဒီလိုပေးထားတဲ့ဟာတွေအကုန်လုံးဗီဇပါလာတယ်လေအဲ့ဒါတွေဟာ nature ပဲနောက်တစ်ခုကနားချတော့ရုပ်ပိုင်းဆိုင်ရာပတ်ဝန်းကျင်ပေါ့ဒီဟာတွေကိုလွှမ်းမိုးနေတဲ့ရုပ်ပိုင်းဆိုင်ရာပတ်ဝန်းကျင်ဆိုတော့ပြောခဲ့တဲ့ nature ကြီးကိုလွှမ်းမိုးနေတဲ့ဒီရုပ်ပိုင်းဆိုင်ရာပတ်ဝန်းကျင်ဟာဒါပြည့်စုံပြောထောင်မှုတွေနားချပဲလို့တင်ပြကြတယ်ဒါကြောင့်မလို့ဒီနှစ်ခုစလုံးဟာအရေးပါတယ်ဆိုတော့ဒါဆိုရင်လူတယောက်ကို heredity မျိုးရိုးဗီဇဘယ်လိုရလဲဆိုတော့အမေနဲ့အဖေရဲ့မျိုးရိုးဗီဇပေါ့နော်မိဘနှစ်ပါးရဲ့မျိုးရိုးဗီဇအကနေရပါတယ်ဆိုတော့ဒုတိယဟာရေပုံရအားဖြင့်အမေစီကနေ chromosome 23ခုရတယ်အဖေစီကနေ chromosome 23ခုရတယ်နော်တစ်ခုပေါင်းတော့23 zone 46ခုအဲ့ဒီ46ခုဟာเนาะ cell တစ်ခုချင်းတစ်ခုချင်းမှာသူကအဲ့ဒီမျိုးရိုးဗီဇတွေက23စုံစီရှိသွားတယ် cell တစ်ခုမှာ chromosome 23စုံရှိတယ်အဲ့ဒါမျိုးရိုးဗီဇတွေပဲဒါဆိုရင်မျိုးရိုးဗီဇတွေကဘာကိုပြတ်ထန်းတယ်လဲမျိုးရိုးဗီဇတွေကဘာကိုပြတ်ထန်းလဲဆိုတော့ရေပုံရအဖြစ်တော့ဒီ physical ပေါ့เนาะ physical appearance ကိုခေါ်တဲ့ရုပ်ပိုင်းဆိုင်ရာပေါ်လွင်ထင်ရှားမှုတွေဥမာသပင်အယောင်အသားအယောင်เนาะအရက်အမောင်းအဲ့ဒီအပြင်ညံရင်ညံသွေးတွေကိုပါပြတ်ထန်းတယ်လို့ပြောတယ်။ဆိုတော့ဒီမှာကြုံလို့ပေါ့နော်။ဒါမင်းမဖြစ်ဖြစ်လို့လည်းဒီတင်နန်းသူတင်နန်းသားတွေလည်းသိရှိခြင်းပဲလို့ထင်ပါတယ်။ဆိုတော့ဥမာ chromosome က normal ကလေးတွေအတွက်ကတော့ဒါပဲ။ normal ကတော့46 chromosome 23 pairs ပေါ့နော်။23စုံရှိရမယ်။ဒါပေမဲ့ down syndrome လို့ခေါ်တဲ့ဥမာဆိုတာ21ခုမြောက် chromosome မှာchromosome တစ်ခုပို့သွားတယ်ဥမာ17အပေါင်း27 and then အပေါင်းနောက်တစ်22ခု27ခုမြောက်တစ်ခုကပို့သွားခဲ့ရင်သူကကြတော့ down syndrome လို့ခေါ်တဲ့ chromosomal abnormality ဆိုတဲ့ mongoloid လို့လေကလေးလေးတွေညာရင်မပြည့်ရကလေးမျိုးတွေဖြစ်တတ်တာဆိုတော့ဒါတွေ့ရတယ်နော်ဒါလေးတွေ့ရတယ်ဒါလည်း chromosome ကြောင့်ဖြစ်ခဲ့တဲ့ချက်အလက်တစ်ခုပေါ့နော်တခြားမလို့တချို့ဒီpsychologist เนี่ยเนาะบาโออี้ปาอี้ท่าเลยส่วน nature ออกอี้ท่าเลยမျိုးရိုးဗီဇအေးပါတယ်မျိုးရိုးဗီဇကောင်းမှဆိုတော့တချို့လည်းဒီလိုပဲလေဗီဇကောင်းမှဗီဇကောင်းမှဆိုတာများသောအားဖြင့်ပြောကြတယ်ဒါကတော့မျိုးရိုးဗီဇကိုအေးပါတယ်လို့သတ်မှတ်ထားတဲ့လူတွေပေါ့เนาะဆိုတော့မျိုးရိုးဗီဇဆိုတာဘာဒီမျိုးရိုးဗီဇဟာအေးပါတယ်နောက်သူတို့ရဲ့ဒီ inbound capacity ပေါ့မွေးတဲ့နေရာမှာပါလာတဲ့စွမ်းရည်တွေเนาะပြီးတော့မျိုးရိုးဗီဇမှာပါလာတဲ့ကန့်သက်ချက်တွေ
နော်ပါလာတဲ့ကန့်သတ်ချက်တွေကအရင်အရေးပါတယ်လူတယောက်ချင်းတယောက်ချင်းမှာရှိတဲ့မျိုးရိုးဗီဇဆိုင်ရာအရေးပါမှုတွေကိုပို့ပြီးတော့တချို့ psychologist တွေကအရေးထားတယ်အဓိကထားတယ်တချို့ကတော့မဟုတ်ဘူးနော်ဘယ်လိုပဲဖြစ်ဖြစ်လူတယောက်ကသူကြီးပြင်းရာသူ့ကိုပြုစုပြောထောင်ရာဟာပို့ပြီးအရေးကြီးတယ်လို့ပတ်ဝန်းကျင်ဝါဒီတွေကပြောကြတယ်ဒါကြောင့်မလို့နှစ်ယောက်ကနှစ်ခုနှစ်ယောက်ကအပြန်အလှန်ငင်းကြတာပေါ့နော် hereditary သမားကလည်းမျိုးဗီဇသမားကလည်းမျိုးဗီဇကောင်းမှကလေးတယောက်ရဲ့ဖွံ့ဖြိုးမှုဟာကောင်းမယ်တချို့ကလည်းမဟုတ်ဘူးနော်အဝန်ကျင်ကပြုစုပြောထောင်မှုတွေကောင်းမှကလေးတယောက်ရဲ့ဖွံ့ဖြိုးမှုဟာကောင်းမယ်ဆိုပြီးတော့ဒါပေမဲ့နှစ်ခုစလုံးအရေးကြီးတယ်နှစ်ခုစလုံးအပြန်အလှန်တုံ့နယ်ဆက်ငယ်မှုပြုပြီးတော့မှအရေးပါတယ်ဆိုတာတွေ့ရတယ်ဒါဆိုရင်ကလေးတယောက်ရဲ့နော်ဖွံ့ဖြိုးမှုကိုလွှမ်းမိုးနေတဲ့အချက်တွေကဘာတွေလဲဆိုတော့လက်လန်းမိသလောက်လိုက်ပြီးတော့လေ့လာလိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့ကလေးတယောက်ရဲ့ဖွံ့ဖြိုးမှုဟာလွှမ်းမိုးတဲ့အချက်တွေကအများကြီးပဲနော်လွှမ်းမိုးတဲ့အချက်တွေကအများကြီးပဲဘာတွေလဲဆိုတော့ဒီပုံပဲကြည့်လိုက်ပေါ့နော်ပုံပဲကြည့်လိုက်လို့ရှင်နော်ဥပမာဆိုတော့ကလေးတယောက်ကငွေတဲ့အချိန်မှာနော်လာစီငွေလာလာဒါမှမဟုတ်ရင်သူ့ရဲ့ talent ဆီကဘယ်လိုပါလဲသူ့ရဲ့ family move တွေမြပမိပါရဲ့နော်သူ့ရဲ့ကျမ်းမာရေးသူ့ရဲ့ပတ်ဝန်းကျင်အိမ်နီးနားချင်းတွေသူ့ရဲ့ media ရေးသူ့ရဲ့ temperament စီနော်သူ့ရဲ့တငယ်ချင်းတွေသူ့ရဲ့ child care တွေသူ့ရဲ့မိပါရဲ့ချမ်းသာမှုနော်ကြွယ်ဝမှုရှိမရှိဒါမှမဟုတ်စင်ရဲနွမ်းပါမှုအချက်လက်တွေဒီမှာကြည့်လိုက်အများကြီးပဲတစ်ခုချင်းလိုက်ကြည့်လိုက်ဆိုတော့ကလေးတယောက်ကိုလွှမ်းမိုးနေတဲ့ကလေးရဲ့ဖွံ့ဖြိုးမှုပေါ့နော်ကလေးရဲ့ဖွံ့ဖြိုးမှုကိုလွှမ်းမိုးနေတဲ့အချက်တည်းကအများကြီးပဲအဲ့ဒီထဲမှာ heredity လည်းပါသလို environment စီလည်းပါတယ်နော်ပါတယ်ဒါပေမဲ့အများဆုံးကတော့ဘာတွေတွေ့ရမလဲဆိုတာဒါစဉ်းစားကြည့်လို့ရပါတယ်ပတ်ဝန်းကျင်ဆိုင်ရာအချက်တည်းကလည်းအများကြီးပဲဖြစ်ပါတယ်ဆိုတော့ဒါဆိုရင်ခြေတော့ကဘာလုပ်လို့ရလဲဆိုတော့ကလေးတွေကိုကိုကပြုပြင်ပြောင်းလဲတော့မယ်ဆိုလို့ရှိရင်ကိုလုပ်ပေးနိုင်တာပေါ့နော် heredity ကတော့ပါလာပြီမျိုးရိုးဗီဇကတော့အစတည်းကဒီတိုင်းပဲလာပြီဒါပေမဲ့အဲ့ဒီအပေါ်မှာတချို့ကကလေးတယောက်ကိုဘယ်လိုပြုစုပြောထောင်ကြမလဲပြုစုပြောကလေးတယောက်ဖွံ့ဖြိုးမှုကောင်းမှုဖို့ဖွံ့ဖြိုးမှုမှန်ကန်မှုနဲ့ပတ်သက်ပြီးတော့ John Bowlby ကနော် John Bowlby ကဘာပြောလဲဆိုတော့ attachment theory ဆိုတာသူကအရင်ဆုံးတင်ပြခဲ့တယ်အဲ့ဒီအကြောင်းလေးကိုလည်းသိဖို့လိုတယ်နော်ဆိုတော့ကလေးတယောက်ကိုရဲ့ဖွံ့ဖြိုးမှုဟာငယ်ရွယ်စဉ်ကလေးဘဝမှာတွေ့ကြုံခဲ့တဲ့အတွေ့အကြုံဟာတောင်ကြီးပြင်းနဲ့သူကြီးပြင်းလာတဲ့အခြေအနေတွေကိုလုံးဝလွှမ်းမိုးတယ်။အဲ့ဒါနဲ့ပတ်သက်လို့ John Bowlby က attachment theory ဆိုတာကိုသူတင်ပြခဲ့တယ်။ John Bowlby ကအဲ့ဒီမှာသူစပြီးတော့တင်ပြခဲ့တယ်။ကလေးတယောက်ဟာနော် caregivers သူကလေးကိုပြုစုပြောထောင်တဲ့သူဒါမှမဟုတ်ကလေးကိုဟိုစောင့်ရှောက်တဲ့မိဘနော်ဒါတွေဟာသူတို့ရဲ့အတွေ့အကြုံသူတို့ငယ်ရွယ်စဉ်အချိန်မှာနော်ပြုစုဆောင်ရှောက်မှုဟာနောင်ကြီးပြင်းတဲ့အတွက်ကြီးပြင်းတဲ့ဘဝမှာအရန်လွှမ်းမိုးမှုတွေအကြီးမားဆုံးဖြစ်ပေါ်တယ်ဆိုပြီးတော့ John Bowlby ကတင်ပြခဲ့တယ်ဆိုတော့ John Bowlby ရဲ့ attachment เนาะ attachment ဆိုတာညှိတွယ်မှု theory ပေါ့เนาะအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကြည့်ကြည့်ရအောင်เนาะ Bowlby ကဘာယုံကြည်လဲဆိုတော့ तू က attachment behavior 5ခုရှိတယ်ဒီပြည်တဲ့ attachment behavior 5ခုအဲ့ဒါဘာလဲဆိုတော့ကလေးကနှုတ်ဆူတာနှုတ်ဆူတတ်တာเนาะကလေးကတွေ့ကတ်နေတတ်တာကလေးကလိုက်ကြည့်တာเนาะကလေးကလိုက်ကြည့်တာနောက်တစ်ခါကလေးငိုတာလေးတွေကလေးပြုံးတာလေးတွေအဲ့ဒီအချက်လေ5ခုဟာတဲ့ John Bowlby 5 attachment behavior တကယ်ကိုညှိတွေ့တဲ့အပြုတ်မှု5ခုဖြစ်ပါတယ်တဲ့เนาะအဲ့ဒီအပြုတ်မှုဟာငငယ်တုန်းကအဲ့ဒီအပြုတ်မှုလေးတွေခါเนาะသူရဲ့เนาะဒီလူသားမျိုးတွေထဲမှာဒီအသက်ရှင်ရပ်တည်ဖို့အတွက်အမတန်မှအရေးကြီးတဲ့ဖွံ့ဖြိုးမှုလေးတွေပေါ့နော်ဖြစ်ပါလေတဲ့နော် attachment behavior လေးတွေပေါ့ညှိတွေ့တဲ့အဲ့ behavior လေးတွေကသူ့လူသားမျိုးတွေမှာဒီဟို survival ဖြစ်ဖို့ပေါ့အသက်ရှင်ရပ်တည်ဖို့အတွက်နော်အရေးပါတဲ့ဒီအပြုတ်မှုလေးတွေဖြစ်တယ်ဆိုပြီးတော့တင်ပြခဲ့တယ်ဒါဆိုရင်ဒီဆရာတို့ကဒီကနေဘာရနိုင်လဲမိပါလေနော်ကလေးတယောက်ဟာနော်ချွချွဆိုတာနော်ဒါမှမဟုတ်တွေ့ကတ်နေတာလိုက်ကြည့်တာနော်ငိုရက်တာရီတက်တာလေးတွေဟာအရေးပါတယ်ဆိုတာကိုမိမိဖေဖေတို့သိထားဖို့လိုပါတယ်နော်နောက်တစ်ခုကကြတော့ John Bowlby ရဲ့ theory မှာဘယ်လိုပြုစုဆောင်ရှောက်ကြမလဲဆိုတဲ့နေရာမှာပထမဦးဆုံးတော့အမတန်ငယ်တဲ့ကလေးပေါ့ဥပမာဆိုတော့8လလောက်အထိပေါ့နော်8လလောက်အရွယ်မှာအဲ့ဒီကလေးဟာ
ဥမာဆိုပါတော့ခုခု तू မတက်မတာဖြစ်လာတဲ့အခါမှာ तू ကရှောက်ချီတယ်အဲ့ဒီအချိန်မှာ तू အမျိုး तू तू ကမမေမွေးကလေးက तू ကမမေနှုတ်ဆုပ်ခဲ့ရတာကိုဆုပ်ခဲ့တာမမေကို तू လိုက်ရှာတယ်အဲ့ဒီအချိန်မှာအမေကကလေးကိုကောက်ချီလိုက်မယ်နော်ကလေးလိုအပ်တာလေးကိုဖြစ်ပြီးလိုက်မယ်ဆိုရင်ကလေးက basic attachment ဖြစ်လာညှိတွယ်လာတယ်အဲ့ဒီရှစ်လအရွယ်လောက်မှစပြီးတော့ तू ကညှိတွယ်ထက်လာတယ်ကလေးကညှိတွယ်မှုလေးရှိတယ်နောက်တစ်ခုကတော့ကလေးဟာเนาะဟိုသူ့အမေရရုပ်တရက်သူ့နားမမရှိဘူးပျောက်ွယ်နေပြီဒါမှမဟုတ်ရင်သူလိုချင်တဲ့အခါမှာကလေးကမမေကပြန်ပြီးတော့ပေါ်လာတယ်ဆိုရင်เนาะသူက secure ဖြစ်တယ်လုံခြုံမှုရှိတယ်ဒါမှမဟုတ်သူလိုတဲ့အချိန်မှာမမေကမရှိဘူးเนาะသူမမေကိုတွေ့တာချင်တဲ့အချိန်မျိုးမှာသူလိုက်ရှာတယ်ပထမတစ်ခါကတော့တွေ့ရတယ်နောက်တစ်ခါမှာတော့မတွေ့ရဘူးဆိုရင်အဲ့ဒီအချိန်မှာမိအမေကိုသူလိုချင်တဲ့အချိန်မှာမတွေ့ရဘူးဆိုရင် separation anxiety လို့ခေါ်တယ်ခွဲခွာတဲ့ခါမှာ anxiety အဲ့ဒီမှာဆိုရင်ပူပန်မှုတွေသူဖြစ်လာတတ်တယ်ဆိုတော့ဒီဟာလေးကိုဘောက်ဘီကတင်ပြခဲ့တာဖြစ်တယ်ဆိုတော့တကယ်လို့အမေကပြန်လာတယ်သူတွေ့တာမှုเนาะလိုချင်တဲ့အချိန်မှာအမေကိုလိုက်ရှာတယ်မတွေ့ဘူးမတွေ့တဲ့ခါမှာဟို anxiety ဖြစ်တယ် separation anxiety ဖြစ်တယ်ခွဲခွာတာတဲ့အပတ်သက်ပြီးတော့သူကစိုးရိမ်ပူပန်မှုရှိတယ်ဒါပေမဲ့အဲ့ဒီမမီးကပြန်ပေါ်လာတယ်ဆိုရင်တော့ကလေးကဟာပျော်ရွှင်သွားတယ်အေးချမ်းသွားတယ်သူကအဲ့တော့သူကကလေးကဘာလုပ်လို့ရလဲဘာမျှော်လင့်လို့ရလဲဆိုတော့ဟာမမီးကအားကိုးစရာပါလား reliable ဖြစ်တဲ့မမီးပါလား predictable ချုပ်တင်ပြီးတော့ငါလိုအပ်တဲ့အချိန်မှာမမီးကအမြဲတမ်းငါအနားမှာရှိပါလားဆိုတဲ့အသိဉာဏ်လေးသူကဟို sense ပေါ့အာယုံလေးသူရလာတယ်အဲ့မှာ तू က secure attachment ပေါ့ तू ကလုံခြုံစိတ်ချရတဲ့ attachment နေအမိန်နဲ့ तू နဲ့လုံခြုံစိတ်ချရတဲ့ attachment ကို तू ရရတယ်เนาะရတယ်အဲ့ဒါကြောင့်မလို့ဒါဆိုရင်ဘာလို့ပြီးတင်တယ်လဲဘောက်ဘီရဲ့ attachment theory အရာဒါကိုကြည့်ချက်လို့စဉ်းစားကြည့်ရအောင်ဒါဆိုရင်မမေဖေဖေတို့ဒီเนาะ sorry ဟို caregiver စီရောပေါ့เนาะကလေးကိုเนาะ तू လိုအပ်တဲ့အချိန်မှာကိုက तू ကို तू နဲ့นี่ตวยหมู่ยะอ๋อเนาะตุตุโหโลอัตตาลีดิผิดไปตัวมั้ยเนาะだส่วนยินตุที่อะแทชเมนต์ยะมั้ยเนาะตะแกรุคลีโหกูตุโหลจินในเฉยมากูอ่ะไม่ชินไหนมูส่วนยินตุอ่ะเซปเรชั่นแอนไซตี้ผิดมั้ยส่วนยินปูบานหมู่ดิปอลามั้ยตะแกรุตุโหลกูอ่ะโลอัตနေในเฉยมาตะคามิมิเปปิรุอ่ะအနည်းနာမှာသူလိုချင်တဲ့ကဲဂီဗာစီတော့သူ့ကိုပြုစုပြောင်းထောင်နေတဲ့သူကအနားမှာပြန်ရှိမယ်ဆိုရင်သူက secure လုံခြုံနေလိမ့်မယ်အဲ့လိုလုံခြုံမှုရှိတဲ့အတွေ့အကြုံဟာကလေးအတွက်ဘာလဲဆိုတော့အမတန်တန်ဖိုးရှိတယ်အမတန်ချမ်းသာဒုက္ခနဲ့သူ့ကိုယ်သူတန်ဖိုးထားနိုင်တယ်ဆိုတော့ကလေးတရားဟာသူ့ကိုယ်သူမြင်လာတယ်နော်မြင်လာပြီးအဲ့ဒီဟာဒီနော်အမေနဲ့နော်သူ့နဲ့အပြင်အလှန်တုံ့ငယ်ဆွဲ့နေပြီးသူက confidence ရှိတယ်သူ့ကိုယ်သူတန်ဖိုးထားတယ်ဆိုတော့နော်သူ့ရဲ့စိတ်ဓာတ်ကလေးကမြင့်လာပြီအဲ့ဒီကနေပြီးတော့မှ तू ကကြီးလာတဲ့အခါမှာလဲ तू ကလုံလုံခြုံခြုံနဲ့သူ့ကိုယ် तू တန်ဖိုးထားတတ်တဲ့သူတရားအနေနဲ့ तू ကဖြစ်လာလိမ့်မယ်ဒါကြောင့်မလို့ secure base ဖြစ်တာပေါ့နော် तू ကကလေးတယောက်ဟာဒီလုံခြုံမှုရှိတဲ့အခြေခံလေးကနေပြီးတော့ तू ကပတ်ဝန်းကျင်ကို तू ရှာဖွေနိုင်တယ်ပတ်ဝန်းကျင်မှာ तू သိတာတွေကိုလေ့လာနိုင်တယ်သူ့ကိုယ် तू တန်ဖိုး तू လုံနိုင်တယ်ပေါ့ကွယ် तू လုံနိုင်တယ်ဆိုတော့ तू တန်ဖိုးထားမှုတွေ तू ရလာတယ်နော်ဒါကြောင့်မလို့ John Bowlby ရဲ့theory of attachment အရာဆိုရင်ကလေးကိုဒီချက်တော့ဘာလို့ပေးသင့်တယ်လဲဆိုရင်ကလေးကို separation anxiety ဖြစ်ဖို့ဒီချက်တော့မဖန်တီးဘူး secure anxiety sorry secure attachment ဖြစ်ဖို့ဒီချက်တော့ဖန်တီးပေးမယ်ကလေးဟာ predictable ကြိုတင်ပျော်လင့်နိုင်ရမယ်မိဘတွေဒီ reliable ကိုတကယ်ကိုအားကိုးနိုင်တဲ့သူလိုချင်တဲ့အချိန်မှာသူ့ကိုဖြည့်ဆည်းပေးနိုင်တဲ့မိဘမျိုးတွေဖြစ်ဖို့လိုပါတယ်ဒါမှကလေးဟာချမ်းသာဒုက္ခနဲ့ပြည့်စုံမယ်သူ့ကိုယ်သူတန်ဖိုးထားပြီးတော့လောကကြီးမှာတင်းတောင့်တင့်တယ်နဲ့နေပြီးတော့တင်းတောင့်တင့်တယ်နဲ့နေနိုင်မယ်လောကကြီးမှာ तू က explore လုပ်နိုင်မယ် तू ကစူးစမ်းခြင်းမဲ့ဟာမျိုးပတ်ဝန်းကျင်ကို तू စူးစမ်းခြင်းနဲ့ကလေးမျိုးဖြစ်ပြီးတော့အဲ့ဒီအချိန်လေးရနေပြီးတော့ तू ကဟိုဖြစ်ပေါ်လာတဲ့အခြေခံစိတ်ကလေးရနေပြီးတော့ तू ကနောင်လူကြီးဖြစ်လာတဲ့အချိန်မှလည်းတန်ဖိုးရှိတော့ကလေးသူ့ကိုယ်သူဟို confidence ရှိတော့သူ့ကိုယ်သူကြိုးပမ်းခြင်းရကလေးเนาะထူးချွန်ထက်မြက်တဲ့လူလေးတွေဖြစ်လာနိုင်တယ်ဆိုတာတွေ့ရပါတယ်။နောက်တစ်ယောက်ကတော့ Eric Erickson ပေါ့เนาะ Eric Erickson ကတော့ तू อ่ะလေ Bowlby လိုပဲခက်စင်ပဲပေါ့เนาะ early childhood မှာတော့ तू อ่ะကောင်းကောင်း तू လည်းတော်တော်လေးစင်စင်လေးပြောခဲ့ပါတယ်เนาะ Eric Erickson ကကြတော့ तू อ่ะဘာပြောလဲဆိုတော့လူတစ်ယောက်ရဲ့ကိုယ်ရည်ကိုယ်သွေးဖွံ့ဖြိုးမှုဟာတဲ့ဘဝတစ်လျှောက်လုံးမှာเนาะ 8 stages
အစစ်ရှစ်စစ်နဲ့ဖွင့်ပြတယ်။ तू ကတော့ကလေးဘွားတစ်ခုတည်းကို तू ပြောတာမဟုတ်ဘဲနဲ့ဟိုကတော့ကလေးဘွားမှာတွေ့ကြုံတာနောင်လူကြီးအတွက်အထိပြောတယ်။ तू လည်းဒီတိုင်းပဲ eight stages ဖြစ်တယ်။ eight stages အစစ်ရှစ်စစ်ရှိတယ်။အဲ့ဒါ psychosocial development စိတ်ဒုမှုဆက်ဆံရေးဆိုင်ရာဖွံ့ဖြိုးခြင်းနေဆိုပြီးတော့ infancy to adulthood ပေါ့နော်။မွေးကင်းစားကနေလူကြီးအသက်အရွယ်ကြီးတဲ့အထိဘဝတစ်လျှောက်လုံးမှာအစစ်ရှစ်စစ်နဲ့ဖွံ့ဖြိုးတယ်လို့သူကတင်ပြခဲ့တယ်။ဆိုတော့အဲ့ဒီအစ်စ်နေတဲ့မှာနော်အဲ့ဒီအစ်စ်နေတဲ့မှာ psychosocial crisis တွေပေါ့နော်။အဲ့ဒါတခုခု positive အပြုတ်သဘောလားအဖြစ်သဘောအောက်ကမ်းဖြစ်ပါလားအပြုတ်သဘောအပြုတ်သဘောပဲဟိုဖြစ်ပေါ်လာမှာလားအဖြစ်သဘောတွေမကောင်းတာတွေဖြစ်ပါလားကောင်းတာတွေဖြစ်ပါလားနှစ်ခုပေါ့ crisis နှစ်ခုကိုသူကတင်ပြသွားတယ်ကိုကြီးကိုသေးဖွံ့ဖြိုးမှုမှာကောင်းတဲ့ကိုကြီးကိုသေးဖြစ်ပါလားမကောင်းတဲ့ကိုကြီးကိုသေးဖြစ်ပါလားဆိုတာဒီ psychosocial crisis တွေစိတ်လူမှုဆက်ဆံရေးဆိုင်ရာအကျဉ်းအကျက်တွေကြားထဲမှာသူကဘယ်လိုဖွံ့ဖြိုးလာမလဲဆိုတာကိုတင်ပြတယ်ဆိုတော့ဒီဟိုEric Erickson ကကြတော့သူကအဆင့်ရှစ်ဆင့်ဆိုတဲ့နေရာမှာပထမဦးဆုံးအဆင့်ကတော့ early not infancy ပေါ့တနှစ်ကနေတနှစ်ခွဲအတွင်းနောက်ဒုတိယ toddler ပေါ့နော်ဒီကလေးတယောက်တနှစ်ခွဲကနေ3နှစ်အတွင်းနောက် early childhood မှာ3နှစ်ကနေ6နှစ်အတွင်း the middle childhood မှာကြတော့6နှစ်ကနေ7နှစ်အတွင်းနော် adolescence ကတော့7နှစ်ကနေ18နှစ်အတွင်းနော်ခါ young adulthood မှာကြတော့19နှစ်ကနေအသက်40လောက်အထိနော် middle adulthood မှာကျတော့ဒီအသက်40ကနေ65နှစ်လောက်အထိနောက်တစ်ခါ older adulthood ကျတော့အသက်65နှစ်အထက်ပေါ့နော်အဲ့ဒီအဆင့်၈ဆင့်ကဘာတွေဖွံ့ဖြိုးလဲဆိုတော့အဲ့ဒီမှာကြုံကြုံခဲ့ရတဲ့အတွေ့အကြုံတွေဟာတဲ့နော်ဒီဘာဟိုတစ်ခုပေါ့နော်ဒါဖြစ်မှာလား positive ဖြစ်မှာလား negative ဖြစ်မှာလားကိုကြီးကိုသေးမှာ positive personality လား negative personality လားအဲ့ဒီလိုမျိုးအထိပ္ပယ်လေးကိုသူကတင်ပြသွားတယ်ဥမာဆိုပါတော့เนาะတစ်နှစ်ကနေတစ်နှစ်ခွဲအတွင်းမှာเนาะ Eric Erickson ကပြောလဲဆိုတော့ဒုတိယရဲ့ကိုယ်ကြီးကိုယ်သူရ trust ဒါမှမဟုတ် mistrust ဖြစ်ပါလား trust ဆိုတဲ့နေရာမှာယုံကြည်မှုနဲ့သူကြီးပြင်းပါလားသူရဲ့ကိုယ်ကြီးကိုယ်သူရယုံကြည်တဲ့မှုရှိတဲ့ကိုယ်ကြီးကိုယ်သူလားဒါမှမဟုတ် mistrust မယုံမကြည်နဲ့သူဖွံ့ဖြိုးသွားမှာလားအဲ့ဒီဟာဘယ်ချိန်မှာတွေ့ရမလဲဆိုတော့တစ်နှစ်နဲ့တစ်နှစ်ခွဲမှာကြုံတွေ့ရတဲ့အတွေ့အကြုံကလေကိုဒီလိုမျိုး trust ဖြစ်မှာလား mistrust ဖြစ်မှာလားဆိုတော့ကိုကြီးကိုသေးကိုဖွင့်မျိုးတယ်လို့သူကတင်ပြခဲ့တယ်ဆိုတော့ဘလို့အတွေ့အကြုံမျိုးလဲဥမာဆိုတော့ဒါလည်းဘောက်ပြီးတင်ပြခဲ့တယ်လို့ねခတ်ဟိုစင်တူပါတယ်ပေါ့နော်ဥမာဆိုတော့ကလေးကမွေးကင်းစားကလေးအွေဟာသူများကိုပဲလူတခြားလူကိုပဲအားကိုးနေရတယ်အပြေဟွာဆိုတော့ကလေးကဥမာဆိုတော့ချိုးချိုးစားတယ်ဆိုလို့ရှင်လဲအဲဆိုအော်လိုက်မယ်ဆိုတဲ့အချိန်မှာမိcaregivers ပေါ့နော်မိဘပြုစုပျိုးထောင်တဲ့သူမိဘကအမေရပဲဖြစ်ဖြစ်ဟာကလေးရမတက်မသားတခုခုဖြစ်လို့ဆိုတာကိုသိတဲ့အတွက်ကြောင့်အရှူရှူများဆိုလို့လားရှူရှူလေးစမ်းကြည့်မယ်အဲဒါမှရှူရှူစမ်းကြည့်လို့ရှူရှူဆိုရင်ချက်ချင်းရှူရှူလဲပြီးလိုက်မယ်ဒါမှမဟုတ်ရင်လဲချူချူစားလို့လားဒါမှမဟုတ်ချူချူချက်ချင်းကောက်တိုက်လိုက်မယ်အဲ့ဒီအခါကျတော့အဲ့ဒီကလေးရဲ့အတွေ့အကြုံကအဲ့ဒီအရွယ်မှာတွေ့တဲ့အတွေ့အကြုံကဘာတွေ့လဲဆိုတော့ကလေးကဒါဟိုသူ့မှာမตายရတဲ့နော်ခံစားမှုဆိုတာ तू မကြုံတွေ့လဲရဘူးအမြဲတမ်းသူ့အတွက်ပြည့်စုံနေတယ်ဆိုတဲ့အာယုံလေးเนาะ sense ကို तू ရတယ်ဥမာဆိုတော့ကလေးကဆိုတော့အာ तू မตายရတယ် ਨੇ ချက်ချင်းပြည့်သွားတယ်ဆိုတော့မตายဘူးဆိုတာ तू ခံစားစရာမလိုဘူး तू အဲ့လိုက်တာ ਨੇ သူ့အတွက်ပြည့်စုံသွားတယ်ဆိုတော့သူ့ရဲ့ sense ပေါ့အာယုံလေးကဘာတိလဲဆိုတော့လောကကြီးကခြေနဲ့ချင်စရာကောင်းပါလားဆိုတဲ့အာယုံလေးနဲ့ तू ကြည်ပြင်းလာတယ်เนาะဆိုတော့ပြည့်စုပြောထောင်နေတယ်ကွာဆိုကျင်းနဲ့ချင်းစရာကောင်းပါလားဆိုရင်အာယုံလေးနဲ့ကြီးပြင်းလာတဲ့အခါမှာလောကကြီးကိုသူကယုံကြည်တယ်နော်ဆိုမင်းနော်ဓမ္မမဟုတ်ရင်လည်းဥမာဆိုတော့ကလေးကအင်းလိုက်တယ်အမေကမအားလို့ချိုချိုမတိုက်ဖြစ်ဘူးကလေးကအားပြင်းနေအောင်ငိုရတယ်ငိုပြီးတော့မှမောမောနဲ့အိပ်သွားတယ်သူအိပ်ပြော်ပြီးတော့မှပဲအမေမီးကအားတဲ့အချိန်ကျမှပဲနှုတ်တိုက်တယ်ဒါမှမဟုတ်လည်းရှူရှူဆိုတယ်ဆိုလည်းမတက်မသားဖြစ်နေတယ်ဆိုလည်းမအားလို့လုံမပြေးဘူးသူအိပ်ပြော်သွားတယ်သူအားတဲ့အချိန်ကျမှပဲမမီးကလုတ်ပြေးတယ်ဆိုရင်သူ့မှာလိုအပ်တဲ့အချိန်တိုင်းမှာသူ့အတွက်အမြဲတမ်းဖြည့်ဆည်းပေးတာမရှိတဲ့အတွက်ကြောင့်လောကကြီးကကြည်နဲ့ချင်စရာမကောင်းပါလားဆိုတော့အာယုံလေးစန့်စီသူကရတယ်အဲ့တော့လောကကြီးကိုမကြည်နဲ့ဘူးမယုံကြည်ဘူးအဲ့ခါမှာ mistrust နဲ့ကြီးပြင်းသွားတယ်တခြားမလို့ early infancy မှာတွေ့ခဲ့ရတဲ့အတွေ့အကြုံဒီကိုကြီးကိုသေးမှာလောင်လူကြီးဖြစ်တဲ့ကိုကြီးကိုသေးမှာဟလား trust
personality เนี่ยဖွံ့ဖြိုးမှာလားယုံကြည်မှုရှိတဲ့ကိုယ်ကြီးကိုယ်သွင်းเนี่ย तू อ่ะဖွံ့ဖြိုးလာမှာလားမယုံမကြည်เนี่ยလောကကြီးကိုမယုံမကြည်เนี่ยအတွက်ကြောင့်မယုံကြည်တဲ့ကိုယ်ကြီးကိုယ်သွင်း personality เนี่ยဖွံ့ဖြိုးမှာလားဆိုတာဒီအွယ်မှာကြုံတွေ့ရတဲ့အတွေ့အကြုံကအရန်အရေးကြီးတယ်လို့ Eric Erickson ကပြောခဲ့တယ်ဒီအတိုင်းပဲเนาะနောက်တတိခွဲရနေ3နှစ်အွယ်တနှစ်ခွဲရနေ3နှစ်အွယ်ကိုစဉ်းစားကြည့်လိုက်နော်တနည်းခွဲရနေ3နှစ်အရွယ်ကိုစဉ်းစားလိုက်ရင်အဲ့ဒီကလေးကတောက်နဲ့ဟိုတောက်လျှောက်သွားဒီလျှောက်သွားဟိုဟာတွေ့တဲ့ဒီဟာတွေ့တဲ့ဟိုဟာဆွဲချဒီဟာဆွဲချသူကတခုခုစူးစမ်းရှာဖို့ခြင်းနဲ့ဟိုအခန်းဝင်ဒီအခန်းဝင်အဲ့လိုအတွက်ကြောင့်နော်မိဘတွေကဘာလုပ်မလဲဆိုရင်သူ့ကိုလွတ်ပေးထားမယ်နော်လွတ်ပေးထားမယ်သူကသူစူးစမ်းပါစေရှာဖွေပါစေအန်ဒီရဲ့မရှိအောင်တော့ကာကွယ်ပေးမယ်သို့တော်လည်းဟန်တားမှုဟန်တားမှုတွေမလုပ်ဘူးဆိုပါတော့ဟန်တားမှုတွေမလုပ်ဘူးဆိုရင်တော့โอเคကလေးอ่ะเนาะဟန်တားမှုတွေမလုပ်ဘူးဆိုတော့ तू လုံနိုင်တယ် तू လုံနိုင်တဲ့အခါမှာ तू လုံနိုင်ပါလားဆိုတော့ तू လုံနိုင်ပါလားဆိုတော့ခံစားချက်ကိုဒီကို तू ရပြီးတော့ तू နှောင်ကြီးပြင်းလာတဲ့အခါမှာ तू autonomy ဆိုတော့ငါကိုယ်ပိုင်လုံနိုင်တဲ့လုံနိုင်ပါလားဆိုတော့ကိုယ်ကြီးကိုယ်သေးကိုဖွင့်ပြမယ်ဒါမှမဟုတ်အဲ့ဒီအရွယ်မှာကလေးอ่ะဟိုဟာလေးကင်ဟဲ့အဲ့ဒါကင်မလို့လားမကင်နဲ့နော်အတွေ့တက်တယ်ဆိုရင်ဒီပေါ်တက်မလို့လားမမေတင်ပေးမယ်မတက်နဲ့လိတ်ကြမယ်ဆိုပြီးတော့ဟန်တားမှုလေးတွေလိုက်လုပ်လို့ရှိရင်ခလေးက तू ကတခုခုလုပ်ဖို့အတွက်ကြရင်လုပ်လို့ရပါမလားလုပ်လိုက်လို့ရှိရင်ပါများသွားမလား तू တခုမှားသွားရင်လည်းဝိုင်းလောင်ရတယ်ဆိုပါတော့ဟဲ့လုပ်လဲမလုပ်နိုင်မဲနဲ့ဆိုတော့မတက်ရတဲ့ခလေးဆိုဟဲ့မရနိုင်မဲနဲ့ကြံလိတ်ကြသွားပြီတခုခုကင်လိုက်လို့ပြုတ်ကြသွားရင်လည်းတွေ့ရမလားမကင်နိုင်မဲနဲ့ဆိုတော့အဲ့လိုမျိုးဆိုရင်ခလေးကကြီးလာတဲ့ခါမှာ shame အရှက်အကြောက်တရားကြီးနဲ့ကြီးပြင်းသွားမယ်ဒါမှမဟုတ်လည်းတခုခုကိုလုပ်ဖို့အတွက် doubt လို့ခေါ်တဲ့တန်တရားကြီးနဲ့သူကြီးပြင်းသွားလိမ့်မယ်အဲ့ဒါကြောင့်မလို့ဒီအရွယ်မှာတွေ့တဲ့အတွေ့အကြုံဒီနော် autonomy လား shame and doubt လား autonomy ကိုပိုင်ငါလုံနိုင်တယ်ဆိုတော့ကိုကြီးကိုသေးမျိုးဖွံ့ဖြိုးမှလားဒါမှမဟုတ်လို့ရှင် shame and doubt လို့ခေါ်တဲ့နော်ဟိုဒီအချက်အကျောက်တရားနဲ့တန်တရားကြီးနဲ့ပဲဖွံ့ဖြိုးမှလားဆိုတော့ကိုယ်ကြီးကိုယ်သွေးတွေဖြစ်ပေါ်လာမယ်ဆိုတာတွေ့ရပါတယ်။နောက်တစ်ခုကတော့3နှစ်ကနေ6နှစ်ပေါ့နော်။3နှစ်ကနေ6နှစ် early childhood ပေါ့။3နှစ်ကနေ6နှစ်ဆိုတော့မူဂျိုနော်မူဂျိုလေးရွယ်လေးတွေရောက်လာပြီ။ဆိုတော့ initiative versus guilt ပေါ့နော်။ initiative versus guilt နော်။အဲ့ဒီအချိန်မှာကလေးဟာနော်3နှစ်ကနေ6နှစ်အရွယ်မှာသူ့ဟာသူကစားတာပေါ့နော်။ကစားတဲ့အရွယ်ပေါ့ဒီအရွယ်လေးကကစားရင်းနဲ့မှလွတ်လွတ်လပ်လပ်ပြီးကစားနော်ပြီးကစားရင်းနဲ့လွတ်လွတ်လပ်လပ်သူကစားရင်းနဲ့ဟိုဟာလေးတွေတီထွင်းဒီဟာလေးတွေတီထွင်းဟိုဟာလေးတွေလှုပ်ဒီဟာလေးတွေလှုပ်လုံနိုင်တဲ့အခါမှာအနည်းနဲ့မှရှိတဲ့ဆရာဆမတော်၎င်းမိဘတော်၎င်းကလေးကိုကစားတဲ့အခါမှာကလေးနဲ့အတူတူကစားမယ်ဒါမှမဟုတ်ကလေးကိုမိကွန်းလေးတွေမိမယ်ကလေးဘာကြောင့်ဒီလိုကစားတာလဲဒါဘာကြောင့်ဒီလိုလှုပ်တာလဲဆိုတာလေးတွေကိုမေးသွားတဲ့အခါမှာကလေးကသူလုံနိုင်တာလေးတွေသူလှုပ်တဲ့အကြောင်းအရာလေးတွေပြောမယ်မိမိဒါမှမဟုတ် caregivers เนี่ยပေါ့เนาะအပြန်အလှန်ပြောဆိုပြီးတော့imagination ပေါ့စဉ်းစားတီထွင်းစိတ်ကူးဉာဏ်လေးတွေเนี่ยသူကစားတဲ့အခါမှာအဲ့ဒါကိုဖွံ့ဖြိုးအောင်လုပ်ပေးတိုင်တယ်အဲ့ဒီလိုမျိုးအခွင့်အလမ်းတွေလွတ်လပ်စွာပေးကစားပြီးတော့အဲ့လိုအခွင့်အလမ်းလေးတွေရတဲ့ကလေးတယောက်ဟာ initiative เนาะတီထွင်းကြံစနိုင်တဲ့ကိုယ်ကြီးကိုယ်သွေးမျိုးဖြစ်ပေါ်လာမယ်ဒါမှမဟုတ်လို့ရှင်လေကစားတဲ့အခါမှာဟဲ့ဟိုနေရာဆိုလဲမသွားနဲ့အဲဒီနေရာဆိုလဲမသွားနဲ့ဒါနဲ့ပဲကစားဒီမှာပဲထိုင်ကစားဆိုပြီးတော့ပြောတဲ့အခါမှာခလေးဟာတခုခုကိုလုံတော့မယ်ဆိုရင်ငါလုံနိုင်ပါမလားငါလုံလို့ရပါမလားငါလုံရင်ဖြစ်ပါမလားငါလုံလိုက်ရင်မှားသွားမလားဆိုတော့ guilt နော်အပြစ်ရှိတယ်ဆိုတော့ခံစားမှုကြီးနဲ့ကြီးပြင်းလာမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာတုံတွေးခဲ့ရတဲ့အတွေ့အကြုံဒီ initiativepersonality လား guilt personality လားเนาะတီထွင်ကြံစားနိုင်တဲ့ကိုယ်ကြီးကိုယ်သေးမျိုးနဲ့ဖွံ့ဖြိုးမှာလားအဖြစ်ရှိစေဆိုရက်ခံစားမှုမျိုးနဲ့เนาะဖွံ့ဖြိုးမှာလားဆိုတာတွေကဒီမှာဖြစ်ပေါ်လာနိုင်တယ်တဲ့เนาะဒါကြောင့်မလို့ဒါဆိုရင်မိမိဒီ caregivers တွေနဲ့မိမိဖြစ်ဖြစ်တို့ဘယ်လိုပြောသင့်လဲဘယ်လိုပြောရမလဲဆိုရင်ကလေးတွေကိုဒီအရွယ်မှာလွတ်လပ်စွာပေးကစားပါလွတ်လပ်စွာပေးကစားတဲ့အခါမှာကလေးကိုလွတ်လွတ်လပ်လပ်ကြိုက်တဲ့လောက်ကစားဆိုတာမျိုးမဟုတ်ဘဲနဲ့မိမိဖြစ်ပြီးတော့ဒီမိကွန်းလေးတွေမိပေးပါကလေးရဲ့တီထွင်ကြံစားမှုလေးတွေကိုအားပေးပါเนาะကလေးကိုမဟန်တားပါနဲ့လို့ပဲပြောချင်ပါတယ်နောက်တစ်ခုကတော့ industry versus inferiority ပေါ့เนาะအဲ့ဒါတော့ចောင်းနေတဲ့အရွယ်မှာပေါ့เนาะចောင်းနေတဲ့အရွယ်မှာကလေးဟာကိုယ်ပိုင်သူတို့ဆောင်ရွက်နိုင်တယ်ပေါ့เนาะ industry ဖြစ်တယ်เนาะဒါမှမဟုတ်လည်း inferiority အားငယ်ပြီးတော့เนาะကြောက်ရွံ့နေတယ်အဲ့လိုဖွံ့ဖြိုးမှုမျိုးတွေလည်း middle childhood မှာတွေ့တတ်ပါတယ် adolescence ကြတော့ identity versus
เนาะ identity confusion ป่ะตัวอ่ะบดุเลยงาเนาะทุกคนตัว identity ป่ะงาบดุเบ้สุดแล้ว identity မျိုးท้าไหนบ่รู้บาดิดาหมอดีอยู่มาจ้ะรอคลีบัวนี่ลูกจีบัวโกเรอยู่ဖြစ်ด้วยจ้ะคลีล่ะลูกจีล่ะเนาะเบลูปิหมู่จ่องย่อยามเลยสร้าดิไม่ติเบ้เนี่ยเนาะ role confusion ป่ะเนาะอคันกันดาอ่ะ identity อ่ะ confuse ဖြစ်နေတယ်ဒီလိုနေရမှာလားဟိုလိုနေရမှာလားခလေးလိုနေရမှာလားလူကြီးလိုနေရမှာလားအဲ့ဒီအချိန်မှာဒီ physical ရောပေါ့နော် biologically changes တွေလည်းဖြစ်တဲ့အတွက်ကြောင့်ခလေးဟာဟိုရှုပ်ထွေးနေတာပေါ့နော်သူတို့ရှုပ်ထွေးတတ်ပါတယ်နောက် young adulthood မှာကျတော့သူတို့က intimacy ပေါ့အဲ့မှာအပေါင်းအသင်းနေတဲ့နော်တငယ်ချင်းအပေါင်းအသင်းနေတဲ့ရင်းရင်းနှီးနှီးနေတတ်ပါတယ်ဒါမှမဟုတ်တချို့ကကြတော့အဲ့လိုမပေါင်းမသိမဲနဲ့ဆိုတော့ isolation ဖြစ်ပါတယ်တရားအုပ်ထဲနေတတ်သွားပြီးအပေါင်းအသင်းမရှိတော့ဘူးပေါ့နော်ဆိုတော့ middle adulthood ကျတော့အမအင်တောင်လေးပဲကျနိုင်နေတယ်ဒါမှမဟုတ်အပေါင်းအသင်းနေတဲ့နော်ပျော်ပျော်ရွှင်ရွှင်နေနိုင်တယ်ဒီလိုမှမဟုတ်ဘဲနဲ့ဟိုလို isolation လို့နေလာရင် तू ကအဲ့ဒီနေရာမှာ stigmatization ပေါ့နော် तू ကငြိမ်သက်ပြီးတော့ရက်တန့်သွားတတ်ပါတယ်ဒါမှမဟုတ်လို့ရှင်တဲ့ဒီ older adulthood ကျတော့ကျန်တာတွေအားလုံးကငါလုတ်ခဲ့ပြီးပြီဒီဘက်ကเนาะငါအကုန်လုံးလုတ်ခဲ့ပြီဆိုတော့အသက်အရွယ်ကြီးပင်မဲ့လို့လဲကျေနပ်နေတယ်မဟုတ်လို့ရှင်တော့အသက်အရွယ်ကြီးတဲ့အခါမှာဒီဘက်ကเนาะဟိုလူမျိုးပေါ့เนาะဒီဟို negative personality နဲ့ဆိုရင်တော့ dis เนาะ despair ပေါ့စိတ်တွေပြဲပြီးအသက်အရွယ်ကြီးတဲ့အခါမှာစိတ်ပြဲပြီးတော့နေတတ်ပါတယ်ဒါကြောင့်မလို့ဒီမှာ Eric Erikson ကလည်းဒီလိုမျိုးเนาะ development တွေ psychosocial development တွေဖြစ်ပေါ်တယ်လို့ပြောခဲ့တဲ့အတွက်ကြောင့်ဒီဟာလေးကလည်းတကယ်လက်တွေ့မှာဘလို့ကိုကြီးကိုကြီးမျိုးတွေကဘာကြောင့်ဖြစ်လာသလဲဆိုတာလေးကိုလည်းသိဖို့လိုပါတယ်နောက်တစ်ခုကတော့ဘာသိဖို့လိုသေးလဲဆိုတော့ကလေးတယောက်ရဲ့ needs ပေါ့နော် low in နေပေါ့ hierarchies of needs ပေါ့ child's hierarchies of needs ကလေးတယောက်ရဲ့ low in အဆင့်ဆင့်ပေါ့ဆိုတော့ကလေးတယောက်ရဲ့ low in အဆင့်ဆင့်မှာဘာအရေးကြီးနေလဲဆိုတော့ပထမဦးဆုံး low in ထဲမှာအရင်ဆုံးအခြေခံအကျဆုံး low in ဒီ physiological needs ပေါ့ physiological တနည်းအားဖြင့် biological needs ကလေးတယောက်ဟာအသက်ရှင်ရပ်တည်ဖို့အတွက်လိုအပ်တဲ့เนาะအခြေခံ low in တွေရှိတယ်အဲ့ဒါတွေကဘာတွေလဲဆိုရင်ဒီမှာ nutrition ပေါ့เนาะ healthy เนาะကလေးတယောက်ကျန်းမာဖို့အတွက်အသက်အရွယ်နဲ့ကြိုက်ညီတဲ့အစာအာဟာရလိုပါတယ်။နောက်တစ်ခုကတော့အိပ်စက်အနားယူဖို့လိုပါတယ်။နောက်တစ်ခုကတော့တော့အမိုးအကာရောက်မှလုံလုံခြုံခြုံနဲ့နေဖို့လိုပါတယ်။ဒါအသက်ရှင်ရပ်တည်ဖို့တဲ့မြင်တာတယ်ထင်တာတယ်။ဒါပေမဲ့အဲ့ဒီမှာဘာထူးထူးဆန်းဆန်းသွားတွေ့လဲဆိုတော့ human touch လို့ခေါ်တဲ့เนาะဒီလူတွေနဲ့ထိတွေ့မှုတွေရတယ်။ထိတွေ့ရမယ်ဆိုတာလဲဒီအခြေခံလူအင်းထဲမှာပါနေတယ်။ဒါကြောင့်မို့ကျွန်မတို့ကနွေးထွေးမှုပေါ့နော်ချစ်ချင်းမြတ်တာနဲ့နွေးထွေးမှုကလည်းအခြေခံလူအင်မှာလိုအပ်ပါတယ်လို့ဟိုတော့ထည့်ထားတာပေါ့နော်အဲ့တော့ physiological ဒါမှမဟုတ် biological needs ရဲ့မှာကိုယ်၌ကအစာအာဟာရမစရင်နော်အသက်ရှင်ရက်မရက်တည်နိုင်တယ်လို့အိပ်စက်အနားမယူရင်အသက်ရှင်ရက်တည်လို့မရနိုင်တယ်လို့နော်အမိုးအကာအောက်နော်တဘာဝဘေးဒဏ်ကြီးကနေလုကင်းအောင်နော်အဲ့ဒီမျိုးအသက်ရှင်ရက်တည်လို့မရအောင်ဘာဘာလို့လဲဆိုတော့ human touch လို့ခေါ်တယ်လူတွေနဲ့ထိတွေ့နော်ဖို့လဲလိုအပ်တယ်ဆိုတာတွေ့တယ်ဒါကြောင့်မလို့ဒီမှာဘာလိုအပ်လဲဆိုတော့ဒီ caregivers အနေနဲ့ကဘာသိရမလဲဆိုတော့မိမိဖေဖေတို့ဒီထွေထွေပိုက်ပိုက်နဲ့နော်ကလေးကိုထိတွေ့ပြီးတော့နော်ပုတ်ပုတ်ပိုက်ပိုက်ကလေးနေဖို့လဲလိုအပ်ပါတယ်ဆိုတော့ဒါဆိုရင် basic needs of the child ပေါ့နော်ကလေးတယောက်ရဲ့အခြေခံလူအင်ကုဏဟာလေးကိုပြန်ပြောရမယ်ဆိုလို့ရှိရင်တကယ့်ကိုအခြေခံလူရဲ့မှာ nutrition လိုတယ်sleep and rest လိုတယ်အိပ်စက်အနားယူဖို့နောက်တစ်ခါလှုပ်ရှားမှုပေါ့နော် exercise တွေလိုသလို love and care လိုပါလေဆက်ကလေးတယောက်ကိုပြုစုပျိုးထောင်မှုအကောင်းဆုံးဟာတကယ်လက်တွေ့မှာ John Bowlby ပြောခဲ့တာနော် Eric Erikson ပြောခဲ့တာဆိုကလေးတယောက်ကိုကျမတို့ဒီ love and care တနည်းအားဖြင့်နှွေးထွေးမှုပေးဖို့လိုပါလေကလေးကိုချစ်ပါချစ်တဲ့အခါမှာချစ်ချောင်းကိုပြောပါချစ်ချောင်းကိုပြပါချစ်ချောင်းကိုဘယ်လိုပြမလဲဖက်ပါနမ်းပါပူပါပိုက်တာပေါ့နော်အဲ့လိုလေးတော့ရှိပါတယ်အဲ့ဒါလေးကိုဆောင်ရွက်ပြီးရင်ဒါဟာ child psychology မှာအရေးအကြီးဆုံးအချက်ကလေးပါပဲချင်း Cfirm caring for well-being